ဆောင်ရတဲ့တွေကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။အနာသိအစိုးရကိုစန့်ကျင်လှုပ်ရှားမှုမှာပါဝင်ကြတဲ့ဝန်ထမ်းတွေဦးစီးဦးဆောင်လုပ်သူတွေကိုဖမ်းဆီးတာတွေဖမ်းဆီးဖို့ကြိုးစားတာစတဲ့သတင်းတွေမြန်မာနိုင်ငံနေရအနှံကထွက်ပေါ်လို့နေပါတယ်။မနေ့ကညပိုင်းတွေမှာလိုက်လံဖမ်းဆီးတာတွေရှိခဲ့ပြီးဒီလိုဖမ်းဆီးဖို့လာရောက်ရှာဖွေတဲ့သူတွေကိုတက်ဆိုင်ရာအိမ်တွေကအများပ
တောက်ကလာမြို့နယ်မှာနေတဲ့လူငယ်ဗီရိဆရာလင်းညို့တာယာရဲ့အင်ကိုလာရောက်ဖမ်းဆီးတာရှိပါတယ်ဒီလိုဖမ်းဆီးဖို့လာတာကိုလိုက်လွင့်ခဲ့တဲ့အပြင်ရက်ကွက်ကတိအောင်တန်ဖုံးတီဗီအကူအညီတောင်းခံခဲ့ပါတယ်ဗီရိဆရာလူငယ်ကိုနိုင်ငံတော်အကြီးအညိုပြည့်စုံမှုနဲ့ဖမ်းဆီးတာလို့လာရောက်ဖမ်းဆီးသူတွေကပြောပါတယ်အဲ့ဒီနောက်မှာပြည်သူတွေကတောက်ကလာပါရဲစခန်းရှိကိုသွားရောက်စုဝေးပြီးပြန်
ဒီကနေ့ကညတကောင်းရဲ့အချိန်ကဖမ်းဆီးဖို့လာရောက်ခဲ့တာရှိပါတယ်စစ်တပ်ကတော့ဝန်တန်းအင်ယာဝင်းတွေကပေါမောကကြုံအင်ကိုလာရောက်ခဲ့တာဖြစ်ပြီးနေကသူတွေရဲ့ Facebook ကနေလိုက်လွှင့်ကအခုညတောင်းခံခဲ့တာကြောင့်အနည်းနာကသူတွေဝိုင်းဝန်းကာကွယ်ပေးတာကြောင့်အဖမ်းမခံခဲ့ရဘူးလို့သိရပါတယ်မန္တလေးစစ်တပ်ကတော့ပေါမောကကြုံဟာအစိုးရရန်ရာရှက်တန်သွားအောင်ရှိရတဲ့အကြမ်းမဖက်အာဏာပိဆိုင်တဲ့ CDM လှုပ်ရှားမှုကိုဥဆောင်ပြုလုပ်နေသူလည်းဖြစ်ပါတယ်။ဒါပြင်ပဲခူးတိုင်းသဲကုန်းမြို့နယ်ကတီချုပ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းအင်ကိုလည်းညပိုင်းမှာလာရောက်ရှာဖွေဖမ်းဆီးတာရှိခဲ့ပေမဲ့နေအိမ်မှမရှိတဲ့အတွက်ဖမ်းဆီးမခံခဲ့ရပါဘူး။ရှမ်းပြည်နယ်တောင်ပိုင်းမိုင်းပန်မြို့နယ်မှာတော့ပြည်သူ့စေယုံကစိတ်မှတ်တမ်းထိန်အမျိုးသားဟာ CDM လှုပ်လို့ဖမ်းဆီးသွားတာရှိပါတယ်။ဒီလိုခက်စိတ်စိတ်အဖမ်းဆီးတွေကြောင့်အဖမ်းမခံလို့တဲ့အတွက်တင်းရှောင်နေရသူတွေလည်းရှိပါတယ်။ CDM လှုပ်ရှားမှုမှာပါဝင်တဲ့ဦးစီးဦးဆောင်လှုပ်သူတွေကိုဖိအားပေးတာချင်းချောက်တာတွေလည်းရှိနေတယ်လို့စန္ဒပြပွဲတွေကိုဦးဆောင်သူတချို့ကဆိုပါတယ်။စန္ဒပြပွဲမှာဦးစီးဦးဆောင်လှုပ်သူတွေပါဝင်သူတွေကိုမဖမ်းခင်ကတော့ February 10 ရက်ညပိုင်းနဲ့ February 17ရက်မနက်ပိုင်းတွေမှာနိုင်ငံတော်ကရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့အတွင်းရေးမှုတွေကိုနေအိမ်တွေမှာလာရောက်ခေါ်ဆောင်သွားတာရှိပါတယ်။ရခိုင်အမျိုးသားပါတီခေါင်းဆောင်တအူးဖြစ်ခဲ့တဲ့ဒေါက်တာအေးမောင်ဟာ ဒီကနေ့မှာလွန်ငင်းချမ်းသာကွင်းနဲ့ပြန်လွတ်မြောက်လာပါတယ်။ပြီးခဲ့တဲ့2019ခုနှစ်အတွင်းကဒေါက်တာအေးမောင်နဲ့လူငယ်စာရေးဆရာဦးဝေဟင်အောင်တို့ဟာနိုင်ငံတော်ပုံကမှုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်တွေနဲ့ထောင်ဒဏ်23နှစ်ချမှတ်ခံခဲ့ရတာပါ။ဒီကနေ့မှာတော့နှစ်ဦးလုံးပြန်လွတ်မြောက်လာတာဖြစ်ပါတယ်။ဒီကနေ့ပြည်ထောင်စုနေမှာနိုင်ငံတော်ကအကျဉ်းထောင်နေမှာအကျဉ်းက
ဒီနေ့တန်ယုံရှင်မှာဆန္ဒထုတ်ဖော်မှုတွေရှိပေမဲ့ဒီကနေ့အင်အားကတော့ပုံများလာတာတွေ့ရပါတယ်အာနာသိန်းနာကိုစန့်ကျင်ဆန္ဒထုတ်ဖော်ရမှာရန်ကုန်မြို့ကရုရှားတရုတ်တန်ယုံရှင်တွေမှာဆန္ဒထုတ်ဖော်မှုတွေရှိနေတာပါအစိုးရရန်တရာရှက်တန်သွားအောင်ရှင်းရွယ်တဲ့အကြမ်းမဖက်အာနာဖိစက်မှုCDM လှုပ်ရှားမှုဟာနေပြည်တော်မှာဒီကနေ့ဆက်လက်လှုပ်ဆောင်နေပါတယ်ဒီကနေ့မှာတော့ ဟိုတဲဆောင်မှာစုရက်လုတ်ပြီးဝန်ထမ်းအရာတွေပဲလှည့်လေကဆန္ဒထုတ်ဖော်ကြတာကိုတွေ့ရပါတယ်ပြည်မနာလေဝင်းမြို့နယ်တွေမှာတော့လူမှုအလှဆုံးပါဝင်ပြီးတော့ဆန္ဒထုတ်ဖော်ခဲ့ကြတာပါဒီကနေ့မနက်ပိုင်းမှာတန်ခါတော်တွေဝန်ထမ်းတွေပြည်သူလူထုတွေထောင်နဲ့ချီးပြီးလေဝင်းမှာဆန္ဒပြကြပါတယ်ရုံးမတက်တဲ့ရုံးထွားဆိုတဲ့ကျွေးကြော်တန်းနဲ့အကြမ်းမဖက်အာဏာပိစံနဲ့ဝန်ထမ်းတွေရဲ
ထည့်သွင်းပြောခဲ့တာဖြစ်ပါရဲ့ရှင်ဆက်ပြီးတော့ပူမအနေဂျီကမြန်မာနိုင်ငံမှာလေးရင်စီထောက်ပံ့ရောင်းချပေးမှုရပ်ဆိုင်တယ်ဆိုတဲ့သတင်းတင်ဆက်ပေးပါမယ်မြန်မာနိုင်ငံကခရီးသည်တင်လေးရင်တွေကိုလေးရင်စီထောက်ပံ့ပေးနေတဲ့ပူမအနေဂျီဟာလေးရင်စီထောက်ပံ့ရောင်းချပေးနေမှုကိုခိတရပ်ဆိုင်ထားလိုက်တယ်လို့ဒီကနေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်ပူမအနေဂျီ group အနေနဲ့မိဖက်လုပ်ငန်းတွေရဲ့ဘေးကင်းလုံခြုံမှုကိုကာကွယ်ပေးနိုင်ဖို့လုပ်ငန်းတွေခိတရပ်ဆိုင်ထားမယ်လို့ထုတ်ပြန်ကြေညာလိုက်တာပါ ပြည်ရင်းလေကြောင်းလိုင်းတွေရဲ့80%ခန့်နှုန်းကိုလေးရင်စီထောက်ပံ့နေတဲ့ပူမအနေနဲ့အခုလိုရှက်ဆန်းလိုက်တာကပြည်ရင်းလေကြောင်းခရီးစဉ်တွေအတွက်ပြန်တမ်းမှုအခက်အခဲများစွာရှိသွားပြီလို့ပြည်ရင်းလေကြောင်းလိုင်းတစ်ခုရဲ့ကက်ပတိန်တဦးကပြောပါတယ်။ကမ္ဘာကျလောင်စာဆီဖြန့်ဖြူရေးပူမကုမ္ပဏီဟာ
မြန်မာနိုင်ငံမှာ2019ခုနှစ်ကစတင်ပြီးမြန်မာနိုင်ငံရှင်နှင့်ညွှန်နယ်မှုကောင်မရှင်စီကနေလောက်ကန်ခွင့်လိုက်စင်ရရှိကလောင်စာဆီဖြန့်ဖြူရေးလုပ်ငန်းတွေကိုလောက်ကန်ဆောင်ရွက်နေတာပဲဖြစ်ပါတယ်။လက်ရှိမှာပြည်တွင်းလေကြောင်းလိုင်းတွေကလေယာဉ်ဝတ်တဲ့အများစုဟာအကြမ်းမဖက်ငြိမ်းချမ်းစွာလူလူအာဏာဖီဆန့်လှုပ်ရှားမှုစီဒီအမ်မှာပူပေါင်းပါဝင်နေတဲ့အတွက်ပြည်တွင်းခရီးစဉ်အများစု
American dollar than Lise Jago, Sedago, Bamboo Mesa, a Japago, Bamboo Rebu, Yang Leto Bilgamel, Tokian like Barre, Eddie Wijago, a Japa Luapo, Sirigo, Tapa Apshe Bebu, a Tompu Bamejang, American Nangaraga Point Yi Agency, US Eka, Tokian Girawa, Arabian, not dollar Chelsea Godango. မြန်မာပြည်သူတွေအတွက်ဆက်လက်ထောက်ပံ့သွားမယ်လို့ဆိုထားပါတယ်။ဒီထောက်ပံ့မှုတွေဟာကိုဗစ်-19ရေအရှက်ပတ်လူမှုအဖွဲ့အစည်းတွေအားကောင်းလာဖို့စာနာရိတ်ခါဖူလုံစေဖို့လွတ်လပ်တဲ့သတင်းမီဒီယာတွေရက်တင်နိုင်ဖို့အတွက်အသုံးပြုမယ်လို့သိရပါတယ်ရှင်။လက်ရှိဖြစ်ပေါ်နေတဲ့နောက်ဆုံးရသတင်းတွေကိုတော့70 TV ရဲ့ Twitter Seminar, YouTube Seminar နဲ့ Facebook Seminar တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကျ